သောတောင်းအမြုမြအလုံးစိတ်ချမ်းသာခြင်းကိုယ်ကြီးကျမ်းမာခြင်းများနေအစင်သာရဝရပြည့်စုံနိုင်ကြပါစေဗျာကျွန်တော်နှောင်းတောင်းကိုယ့်ရဲ့ဆက်တလ2023ဒီနေ့မှာကျွန်တော်မျိုးများကိုယနေ့နိုင်ငံတော်မှာဖြစ်ပေါ်နေတဲ့နိုင်ငံရဲ့လေတောအခြေအနေစီးအခြေအနေလေးတွေနဲ့ပတ်သက်လို့ တိတိတိုက်တာလေးတွေကျွန်တော်မျိုးတွေသိကျင်နေတဲ့အကြောင်းအရာလေးတွေကျွန်တော်မျှဝေသွားမှာဖြစ်ပါတယ်ဗုဒ္ဓဟူးစွာကျွန်တော်ရမျိုးများလည်းပဲသိသင့်တဲ့လောက်သိပြီးဖြစ်ပါတယ်ဒီကရတဲ့လာပိုင်းတွေကကျွန်တော်28ရက်နေ့ကစပြီးတော့ ဆယ်လာပိုင်း29ဟာစပီးရှမ်းမြောင်မှာမြောက်တောင်အောင်ဥပောင်းအဖွဲ့ကနေပြီးတော့ကျွန်တော်မြမတမ်မော်နယ်လုံုံယိအဖွဲ့တွေကိုစည်ရေးရဝင်ရောက်တိုက်ခိုက်ခဲ့တာအားလုံးသိဖြစ်ပါတယ်အဲ့ဒီပေါ်မှာပထမန်းတိလိုက်မာတွေရာလည်းပဲနွားကြောင်သားပြောပြီးဖြစ်ပါတယ်ကျွန်တော်နိုင်ငံအတွက် တန်မိုးရှိတဲ့ကျွန်တော်တို့ရဲ့လုံုံရေးအရာရှိတွေတမရော်ရာရှိတွေမြန်မာနိုင်ငံရတဲ့ဖက်ဝင်ဤသူစစ်တီကျွန်တော်တို့အသက်တိပေးခဲ့ကြယနေ့အချိန်ဒီလည်းပဲရှမ်းမြောက်မှာကျွန်တော်တိုက်ပွဲတွေဆက်လက်ပြီးတော့ချီတွဲတိုက်ပွဲများဖြစ်ပွားလျက်ရှိပါနောက်တစ်ချက်ကရှမ်းမြောက်တင်လာဆိုတော့မဟုတ်ပြန်ကျွန်တော်ဇကိုင်းတိုင်းမကွေးတိုင်း ရင်းနေဒီလူဒေသတွေမှာလည်းပဲအချိန်နဲ့တပြေးညီသူတို့ဘက်ကရှမ်းပြောက်မှာလှရှားနေတယ်လို့ကျွန်တော်ဒီဘက်ဒီမှာလည်းပဲစစ်ရေးဖော်ဆောင်လာတာကိုကျွန်တော်တွေ့ရပါတယ်ဒါကဘာကြောင့်ဖြစ်မလဲကျွန်တော်တို့ကနိုင်ငံကြီးကိုအိုးနိုင်ငံရဲ့အခြေအနေတခုဘော်တယ်မြောက်ဖဲနဲ့ အခြားနိုင်ငံများအင်ဒီနာချင်းနိုင်ငံများရဲ့ချိနေများနဲ့လေးလ िला တုံးဆက်ပေးရမှာဖြစ်ပါတယ်ဗျ။ဒီတော့ဒီရက်ပိုင်းမှာဘာဖြစ်သွားလဲ။ကျွန်တော်တို့7လပိုင်း9ရက်နေ့မှာမုံကိုဒေတာရဲ့ကျွန်တော်တို့ဂျူဟာမဟုတ်အခုမုံကိုဒေတာဂျူဟာကောင်းတစ်ခုကိုကျွန်တော်တို့ဒရုန်းနဲ့ပုံချတိုက်ခဲ့ကြတာပါ။ မထင်မှတ်တဲ့ချိန်မှာ drone နဲ့ဘုံချတိုက်တဲ့အတွက်ဘုံမူကြီးအောင်ကျော်လွင်အပါဝင်ကျွန်တော်တို့စစ်သည်အချို့နိုင်ငံအတွက်မြင့်မြတ်စွာပြစ်ဆက်လိုက်ရသည်တရင်ကလည်းပထမပိုင်းမှာအတီးပြူရန်ခက်ခဲတဲ့တရင်ဖြစ်သို့သောကျင်းသေးတာကတော့ကျွန်တော်တို့မြမတက်မတော်ကအရှက်ရှိ စစ်တီများ ਨੇ ကျွန်တော်လုံုံရေးတဖို့ဝင်းများဒီရပိုင်းမှာပြစ်ဆက်နေကြဒါလေးပဲတိုက်ပွဲဖြစ်ရင်နှစ်ဖက်တိုက်ပွဲထိတွေ့တိုက်ပွဲများဖြစ်တဲ့အတွက်ကြောင့်လည်းလည်းလည်းချင်းတိုက်နေတာဖြစ်တဲ့အတွက်ပြစ်ဆက်ကြရမှာကျွန်တော်တို့အမိနိုင်ငံတို့အတွက်ကာကွယ်နေရင်းတဲ့ မည်မည်စွာစွန့်လွတ်ခြင်းနဲ့စွန့်လွတ်နေကြတဲ့ကျွန်တော်တို့ရဲ့တမတော်သားတွေယနေ့အချိန်မှာရှမ်းမြောက်မှာအတက်ကူဗရန်နာမထားဖက်နဲ့ကျွန်တော်တို့တိုက်နေကြယူဝမှုဆင့်ရှိရုံမှုကြီးတယောက်ရုံမှုကြီးဆင့်ဆိုပေးမယ်သူကဂျာလို့ဆက်ပြီးတော့တမ တဲ့မဲ့လူတယောက်ဒီလိုလူတယောက်ပါဝင်အရာရှိတယောက်ပါဝင်စစ်တီတွေကျွန်တော်နိုင်ငံအတွက်ပြေးဆတ်လိုက်ရတယ်အင်မတန်မှစိတ်မကောင်းပိုရဖြစ်ပါဘူးဘုံမူကြီးတယောက်ကြာဆုံးလို့ဒီစကားပြောတာလားမဟုတ်ပါဘူးကျွန်တော်တို့တက်မရော်ဒါဒေစိ 하고뺏어삐러두로타이뽀ဝင်니다.타이뽀이ဝင်니다.타이뽀소라가대패네대패퇴세낡네레네티네.저너루삐끗니다.디러. 3리တစ်ချက်လုတ်ရင်고옛애때네보화리삐싸자야.애때네보화리삐싸야.애리루삐싸야대태마. မြင်းမြက်စွာပေးဆက်ခြင်းများ ਨੇ ESA 48တောင်စင်းပုံမှုကြီးဆက်ရှိသူတရားဥဆောင်ပြီးတော့ကျွန်တော်တို့နိုင်ငံတော်မှာတန်မိုးရှိသောအဖိုးတန်သောတားကောင်းယဉ်ကျေးလေးတွေနိုင်ငံတော်တော်တစ်ဖွဲ့ပေးဆက်ခဲ့ရပေးဆက်ပေးဆက်ပြီးတဲ့အခါမှာကျွန်တော်လည်းယဉ်နေမကောင်းဘူး တမရွန်အနေနဲ့ဆိုရင်အိုးစားဖက်တွေအနေနဲ့ဆိုရင်ဘယ်လောက်စိတ်မကောင်းဖြစ်လိုက်မလဲစဉ်းစားကြည့်အခုနကျွန်တော်သူ့ရဲ့ DSA passenger ရာဟုစင်နန်းကိုပြောချင်းဒီအကြောင်းရှိလို့ပြောတာဖြစ်ပါတယ်စက်ကမှာအောက်ခြေရတပ်သားတယောက်ကြာဆုံးသွားလို့တိုက်ပွဲရဲ့အခြေအနေဖြတ်ချင်း အပြောင်းလဲဖြစ်ချင်မှဖြစ်မှာ30ပဲဖြစ်ချင်မှဖြစ်တို့တော့ခုလိုကျွန်တော်တို့အရာရှိကြီးကြီးမားမားတက်ရောက်ပါသွားပြီဆိုရင်အချိန်နေပြောင်းလဲသွားနိုင်ဒါို့တော့ကျွန်တော်တို့အကြွတွေးရမယ်ဘာကြောင့်လဲ ES41 62မှာသူနဲ့အတူတူ label ဖက်ပြီးတော့တင်တဲ့စင်ခဲ့ကြတဲ့အူဇာဘက်တီ ဒီနေ့အချိန်မှာကင်မရာမှာယာရုကြည်ကြည်များ ਨੇ ထမ်းဆောင်နေတဲ့သူတွေအများကြီးရှိအများကြီးရှိအဲ့တော့စဉ်းစားကြည့်ကိုယ့်ရဲ့တပတ်စင်းနေစင်းနေညီအစ်ကိုမကချစ်တဲ့သူတယောက်ဒီလိုဖြစ်မျိုးနဲ့ရှေ့တန်းမှာကြုံရင်အဲ့ဒီရှေ့တန်းစစ်မြေနယ်ပင်ဒီကျွန်တော်ထင်ပါတယ်မုန်တိုင်းတစ်ခုကြာသလိုဖြစ်သွားနိုင်မုန်တိုင်းတစ်ခုကြာသလိုဖြစ်သွားနိုင် บางจองเลยหลบป่ายกวินฉี่ดอสีมันป่ายกวินฉี่ดอจนรตํารอดาติยะเยส่งแผ่ขွေติไอ้ม้งโกเดตาเปอชําเหมี่ยวเปอจ่ายอกไหนจ่ายอกไหนมาแล้วแต่ฉักกาจนรก็เปลี่ยนลีลาบาโฮลีลาเนี่ยอกุ9ปีนี้ก็นายงานโยญาติตํารกโกไรอู้ส่งပြီးတော့ နိုင်ငံတော်ကာလုံဖွဲ့ကိုခေါ်တယ်။ကာလုံစည်းဝေးကိုခေါ်တယ်။ခေါ်ပြီးရခါကျရင်တက်ချုပ်ကြီးနဲ့တွေ့တက်ချုပ်သည်။ယနေ့မြန်မာနိုင်ငံမှာဖြစ်ပေါ်နေသောစီရီထင်တယ်များကိုရှင်းလင်းတင်ပြရှင်းလင်းတင်ပြ။ကျွန်တော်တို့ကနိုင်ငံကိုနားလဲရ။တပ်မတော်ကြီးကတွေကိုကျွန်တော်တို့ဘက်ကနားလဲပေးရ။ဘာကြောင့်လဲ။တပ်မတော်ကြီးကများသည့်ယနေ့အချိန်မှာမြန်မာနိုင်ငံကို အစိုးရတရားအတွင်နဲ့အုပ်ချုပ်နေတော်လဲပဲသူသည်မြန်မာနိုင်ငံရဲ့အာဏာကိုတင်ထားတော့အာဏာတင်အစိုးရမဟုတ်ပါဘူးအာဏာထိန်းထားတဲ့ဥပဒေအရာလွှဲအပ်ခြင်းခံထားရသောအပွဲစည်းတစ်ခုဖြစ်တဲ့အတွက်ကြောင့်ကမ္ဘောဒီးယားမှာလုတ်ပိုင်権ပါဝါမရှိဘူးဒါကြောင့်မြန်မာနိုင်ငံရဲ့ကံကြမ္မာကိုဆုံးဖြတ်နိုင်သောအစိုးရအဖွဲ့ထမ်းမှမင်းက ဘလုံးတင့်နေဆိုတာကိုကျွန်တော်ခုနှစ်ရက်ကဒါတင်ပြပြီးတော့တောင်းခံတာဖြစ်တယ်ဒါကြောင့်ကျွန်တော်ရနေ့ဖြစ်ပေါ်နေသောရှမ်းမြောက်ဒေသရဲ့စစ်စင်ရေးများသည်ခုနှစ်ရက်နောင်ပိုင်းကဆက်ပြီးတော့ယူဟာများစစ် नी ယူဟာများဆွဲကြီးများပြောင်းလဲသွားပါလိမ့်ကြောင်းလဲသွားပါလိမ့်မယ်စစ်ဦးဘလူးဆိုတဲ့အတိုင်းကျွန်တော် ဘလူဆိုင်နဲ့ထွက်လာမယ်စစ်တက်ရေတိုက်ကြိုက်ချိန်မုံကြီးတက်တယ်ရှမ်းမြောက်ကိုရောက်လာနိုင်တယ်လို့နွားចောင်းသားဒီလိုခံမန်းတယ်ခံမန်းပရမဝိုင်းမှာရှမ်းမြောက်နေသားနဲ့ကျွန်တော်တို့ရှမ်းဒေသကြီးရှမ်းမြောက်ဒေသကိုတာဝန်ယူထားသောနေစောက်တက်တီနဲ့ပဲကျွန်တော်တို့ဒါတိုက်ပွဲကိုစင်နွှဲနေခြင်းဖြစ်ပါ ဒီနေ့ကားလုံးခေါ်လိုက်ချင်းဒီရေးကတော့ကျွန်တော်တို့ NC လို့ခေါ်တဲ့ငញ្ញန်ရေးကိုဖောက်ပြတ်သွားပြီဖောက်ပြတ်သွားပြီမြန်မာနိုင်ငံရဲ့တည်ငြိမ်အေးချမ်းမှုကိုထိပါးလာပြီးပြတ်တဲ့အတွက်ကြောင့်ကျွန်တော်တို့အစိုးရတည်ရက်ကခွင့်ပြုမိန့်ကိုတောင်းခံပြီးတော့ရှမ်းမြောက်ဒေသမှာကျွန်တော်တို့ရဲ့စစ်စင်ရေးတွေတက်ပြက်တာတာခြေမုံ့မဲ့ ဖြစ်တွေကိုကျွန်တော်တို့စောင့်ကြည့်ပေးရမှာဖြစ်ပါတယ်ကျွန်တော်မျိုးများစောင့်ကြည့်ပေးပါကာလုံရဲစုံဖြတ်ချက်ကာလုံရဲပြင်ပြချက်ကိုယူပြီးတဲ့နောက်ပိုင်းမှာတပ်မတော်တီလဲပဲမိမိရဲ့ပေးဆက်ထားတဲ့အကြွေးကိုတော့သွားမထင်နေအရင်တော့ယူမှာမဟုတ်ဘူးအရင်နဲ့တော့ချိန်နဲ့မှာမဟုတ်ဘူး အမြဲရအောင်လုံးလိမ့်မယ်လို့နှွားကြောင်သားဒီလိုမြင်နေပြမားဘက်ကလည်းပဲနှွားကြောင်သား30ပြသွားတယ်ဒီနေ့ချိန်မှတော့ဘာဘာထက်30ပြပြန်တယ်အစိုးရတရအနေနဲ့နိုင်ငံတခုရဲ့အစိုးရတရစူရာသည်ကို့ရဲ့နိုင်ငံထဲမှာအစဉ်ပြေလို့မရပါဘူးဒေနာပတ်ဝန်းကျင် နိုင်ငံနေနဲ့ပါကျွန်တော်တို့ကအခြေအနေတွေကိုကြည့်ရမှာဖြစ်ပါတယ်အရိခာဘွားကြောင်းသားနေနဲ့ဘာသွားမြင်လဲကျွန်တော်တို့နိုင်ငံရဲ့အနိကတ်မှာရှိနေသောတရုပ်ယနေ့ဖြစ်ပေါ်နေသော KIA အခုရှမ်းမောက်မှာဖြစ်နေသော MNDA ทีอะလေติอิซาศิเดဖွယ်စီးတွေရဲ့နောက်မှာထောက်ပံ့ပေးနေခြင်းသည်တရုတ်လက်မဲကြီးဖြစ်ပါတယ်တရုတ်လက်မဲကြီးဖြစ်တယ်ဒါကဘာကြောင့်လဲတရုတ်နိုင်ငံစီကျွန်တော်တို့ကကုလသမဂ္ဂကိုရောက်ရင်တော့မိဆွေတယောက်နေနဲ့ကျွန်တော်တို့ကဆက်စပ် အဖြစ်လို့လေကုလသမဂ္ဂမှမြန်မာနိုင်ငံကိုပိတ်ဆို့ရေးအစီအစဉ်တွေမြန်မာနိုင်ငံကိုအရေးယူရေးအစီအစဉ်တွေချမှတ်မယ်ဆိုရင်အနီးနားမှာရှိတဲ့တရုတ်ပြည်သူ့ကိုလာရောက်ပြီးတော့ထိကိုက်နိုင်တယ်ဆိုတာသူနားလဲ။ဒါကြောင့်ကုလသမဂ္ဂနဲ့ပတ်သက်တဲ့အစီအစဉ်တိုင်းမှာတော့တရုတ်ကကျွန်တော်တို့မြန်မာဘက်ကယက်တယ်။သို့တော့တရုတ်ကလည်းပဲကျွန်တော်တို့ကိုပေါင်းတယ်ဆိုတာကသူ့ရဲ့စီးပွားရေးအသူ့နိုင်ငံရဲ့ သူနိုင်ငံရက်တိမှုရကျွန်တော်တို့ကိုသူကလည်းပဲမချစ်တော့လဲအောင်းငာနေနောက်တစ်ခေတ်သူကစားတင်မတရောက်ကကြိုက်တယ်သူကမဟာမိတ်အနေနဲ့မိတ်ဆွေ၁တယောက်အနေနဲ့လုံလုံအာကူစေကြတယ်တောတော့ကျွန်တော်တို့ကနိုင်ငံတခုဆိုတာကဘလောက်ပဲအိန္ဒိနာချင်းမှာမိတ်ဆွေ၁တယောက်ရှိနေပါစေ ဒီစစ်စွာမလုံလောက်ပါစကေဘုံတရားရှိမိတ်ဆွေတရားရှိရင်မလုံလောက်ဘူးတဲ့ရန်သူတရားရှိရင်လုံလောက်တယ်ကျွန်တော်ကဒီစကေဘုံတိုင်းပဲဘာလို့ ਆ လဲရုရှားကိုကျွန်တော်တို့ထပ်ပြီးတော့မဟာမိတ်ဖွဲ့ရရုရှားကိုဖွဲ့ရတယ်ဒီလိုရုရှားကိုမဟာမိတ်ဖွဲ့တဲ့အခါမှာတရုတ်ကကျွန်တော်တို့မြန်မာနိုင်ငံပေါ့မြေမုံးချိုးတယ် မြန်မ mm ာနိုင်ငံမှာတည်ငိမ့်မယ်ဆိုရင်တဲဝဲစေဘွားရေးတိထိုက်တင့်တလောက်မအောင်မြင်ဘူးမအောင်မြင်နိုင်တဲ့ခါမှာမြန်မာနိုင်ငံမှာတည်ငိမ့်လာမဲ့လာလာမြင်းရေဇက်ဒေတာမှာရှိတော့တိုင်ရင်တာလက်နဲ့ဂိုင်အဖွဲတွေကိုတေယုတ်ကနောက်ကနေမြောက်ပြီနောက်ကမြောက်ပြီဒါကြောင့်ကျွန်တော်တို့ဒီနေ့ဖြစ်စင်မှာမြောက်၃ငောင်ဖြစ်စင်မှာ ช้างเหมี่ยวพิษสินทรีย์ตะยกแกนอกกเลแมจี้ป่าเรซูรอธิชาเปาะลุยอ่ะอธิชาเปาะลุยไอ้ไตยน้าแล้นักไก่นี่แมวต้งกองบ้ามาตู้มานอกกซัพพอร์ตี้ไม่มีเวเนะตูรู้เอาหลอกที่ไม่สวายเหวหมดหลุเยวบ้าจ้องหลุดตาเลยเราตรัวเปลี่ยนစံစားဘို့လိုရေမားနိုင်ငံကိုรุช่าเยတက်တီသူ့ရဲ့စစ်ติအင်းအားဖောင်ကနန်ညီပါเนี่ยလာยกပြီတော့မြန်မာနိုင်ငံเนี่ย စီပူပေါင်းလေ့ကျင့်မှုတွေလုပ်မယ်တကယ်လဲရောက်လာရောက်လာတဲ့ခါမှာအဲ့ဒီလိုပူပေါင်းစောင့်ရွက်မှုမျိုးကိုတရောမကြိုက်ဘူးမကြိုက်ဘူးမကြိုက်တဲ့ခါကျတော့ဟိုဘက်ကလာမဲ့အချိန်မှာအချိန်ကြိုက်ဒီဘက်ကနေပြီးတော့အဲ့ဒီမြောက်တုံး गांव ကိုနောက်ကဆာပ ೋರ್ တင်လောက်ပြီးတော့မြန်မာနိုင်ငံထဲမှာမတီချိန်ဖြစ်အောင်လုပ်တို့ရော့စိုက်ထုတ်လိုက်ခြင်းဒီပါလေတို့ရော့စိုက်ထုတ်လိုက်ခြင်းကငွေကြေးတနာအင်အားပဲရှိ GP ဆက်နေရတာကကျွန်တော်တို့နိုင်ငံထဲမှာရှိသောတိုင်းရင်းသားပြည်သူများရဲ့အတက်တီးတိုင်းရင်းသားပြည်သူတွေရဲ့အတက်တီးတမ်ဘရဘက်ကကြာဆုံးတဲ့ဘယ်သူလဲမြန်မာနိုင်ငံသားပါပဲရောက်သုံးကုန် PDF ကြာဆုံးတဲ့ဘယ်သူတွေကြာတာလဲကျွန်တော်တို့နိုင်ငံသားတွေကြာငွေပေးပြီးတော့ကျွန်တော်တို့နိုင်ငံသားအချင်းချင်းကိုတက်ခိုင်းနေတက်ခိုင်းနေဘယ်လိုချက်ချက်ပြောမလဲ စစ်ကူမခေါ်နဲ့လို့ဘဝကြောင့်နားခဏခဏပြောဘူး။ငင်းငဲစွာနေခြင်းလေဆိုရင်စစ်ကူမခေါ်ပါနဲ့။စစ်ကူခေါ်ရင်မဖြစ်သွားလေ။အဲ့ဒီဒေတာမှာမတိနိုင်တော့ဘူး။အေးချမ်းချမ်းလုတ်ကဲစားတော့လို့မရတော့ဘူး။ဒီသူတွေအသက်အန္တရာယ်လုံခြုံမှုမရှိတော့ဘူး။မှတ်ထားဗျ။ ဘယ်နိုင်ငံကပြက်တဲ့ကြည်ဖြစ်ဖြစ်လက်နဲ့ဖြစ်ဖြစ်မဆိုင်သူမထီရလို့စာတန်းကပ်ပြီးပြည့်လို့မရဘူးလက်နဲ့ကြည်ပြက်ပြီဆိုရင်ကြားတဲ့နေရာရဲ့ပတ်ဝန်းကျင်အားလုံးဒုက္ခရじゃんဒုက္ခじゃんအဲ့လိုဒုက္ခရောက်မဲ့အရေးကိုမြင်နေလို့စစ်မခေါ်ပါနဲ့အဲ့ဒီစစ်တွေရောက်လာလို့ရှိရင်ကျွန်တော်နိုင်ငံသားတွေအေးအေးချမ်းချမ်းလောက်ကင်စားတောက်လို့မရတော့ဘူးဒီတော့ကျွန်တော်နှွားချောင်းသား တင်ရကနေမေတ္တာနဲ့ပြောပြရစီဥဒေသားမတစ်ဖက်တစ်ခုတိုက်ပွဲတွေဖြစ်နေပြီဆိုရင်ကျွန်တော်မျိုးတွေအေးချမ်းတဲ့အ약ကိုအမြန်ဆုံးရှောင်ပါအမြန်ဆုံးရှောင်ပါအရေးကြီးတာဒီမိမိရဲ့အသက်ကဘာမှပုံရိပ်မကြည့်ဘူးအဲ့ဒီနေရာမှာတက်မလို့လဲအမကို့နဲ့ခဏခါအကုန်လုံးမရဘူး PDF ကငါတို့ကိုကာကွယ်မှာပဲဆိုရဲအမြင်ရှိနေတဲ့ တဖက်ဘိတ်ဒီခင်ဗျားတို့အဲ့ဒါလည်းပဲအာမကုန်းနေအာကုန်းလို့မရဘူးဘာကြောင့်လဲခုနငွားကြောင်းသားပြောတယ်လက်နဲ့မှစာထုတ်ပေးလို့မရဘူးစာထုတ်ပေးလို့မရဘူးဘဝကြီးပြတ်သွားမယ်အသက်တွေပြစ်ဆက်ကြရမယ်ဒီတော့ဥဒေသားမှာစင်ပြီးပွေးပြီဆိုရင်ချက်နိုင်ရင်အေဂျင်စီတွေတော့ဒေတာများကိုရှောင်းပေးလိုက်ပါ ဆောင်လိုက်ပါကိုအိမ်ကိုချမ်းကိုပစ္စည်းဒီကိုပြောင်းရောက်လာလို့အေဂျင့်နဲ့တနေ့မှရှင့်ကိုပိုင်ပစ္စည်းပဲအဲ့ဒါជីကုံမဲ့တယ်ပြီးတော့ဒေတာကမထွက်နိုင်လို့ခင်များတို့လက်နဲ့ကြီးစာမိမယ်ဆိုရင်အသက်ဘူမပါဘူးအသက်ဘူမပါဘူးဒါကိုကြည့်ဖို့လိုတယ်ဒါကိုကြည့်ဖို့လိုတယ်အဲ့တော့ ရောကြောင်းသားရောမေတ္တာနဲ့ပြောပါလေတမတော်ထောက်ခံတဲ့သူရောခမည်းတော်အန်တီထောက်ခံတဲ့သူရောတူညီတော့လှူဆောင်ရမှာကမိမိဒေတာမှာစစ်ဖြစ်ရွတ်တဲ့နေရာရှောင်းအေးကျန်တဲ့နေရာကိုသွားအဲ့ဒါလို့ရမယ်လို့ပဲအခုဖြစ်နေတဲ့ဖြစ်စဉ် ပြောတော့တက်မတော့ကိုအလိုမရှိဘူးပြောတယ်။အခုလုပ်နေတဲ့နိုင်ငံထဲမှာမတီးငြိနေဘာဖြစ်မလဲ။မတီးငြိလေအုတ်ချုပ်နေတဲ့လူဒန်းစားကြိုက်လေပေါ့။ခင်ဗျားတို့မတီးငြိနိုင်ဘူးလက်ညှိုးထိုးပြပြီးတော့ဆက်ပြီးတော့နောက်ထပ် extension တွေထပ်ဆက်လာလိမ့်မယ်။နိုင်ငံရဲ့အာဏာကိုဆက်ထိန်ထားလိမ့်မယ်။ဆက်ထိန်ထားလိမ့်မယ်။ဒီကြ ारे ထက်ပြီးတော့ အစုံစုံအတိပြောလိုက်ယနေ့အချိန်ဒီအာနာထိတ်ထားတာဖြစ်တဲ့အတွက်အချိန်တန်အာနာပြန်ပေးမှာအခုသူရဲ့ process တိုင်သွင်းနေတယ်နောက်တော့ကံမဲပြပြီးသားပါအေးချမ်းနေမယ်ဆိုရင်2026ကလေးလပိုင်းမှာအစိုးရအပြောင်းလဲဖြစ်ကိုဖြစ်လာမဟုတ်ဘူးခင်ဗျားတို့အစိုးရအပြောင်းလဲမလိုချင်ဘူးဆိုရင် စစ်တပတ်ဆောက်ထုတ်ကျင်နေဆိုရင်အုတ်ထုတ်ခံကျင်နေဆိုရင်ဆက်လုပ်အာနာသိမ့်မှုဖြစ်စင်မကြခင်လာလိုက်အာနာသိမ့်မှုဖြစ်စင်မကြခင်လာလိုက်အာနာသိမ့်လိုက်ရင်ရှင်းတယ်နော်တနိုင်ငံလုံးတတိယတလုံးစစ်စင် မပါဘောနားမလဲတဲ့လူတွေမေးတာခင်ဗျားတို့အဲ့စကားကိုစစ်တပ်တဲ့ကိုပြန်မေးကြည့်နိုင်ငံတော်ကိုမင်းတို့စစ်တပ်ကအခုအုပ်ချုပ်နေတာမဟုတ်လားဆိုတဲ့စကားထုတ်မေးကြည့်ဒီချင်းကစစ်တပ်ကအုပ်ချုပ်နေတာမဟုတ်ဘူးစစ်တပ်ကအရှက်ရှိဆိုတဲ့လူတွေကမြို့နယ်အဆင့်နေမှာလာထိုင်ပြီးတော့အုပ်ချုပ်ရေးမှုတယောက်ကိုလွန်ဆန်လို့မရဘူးသူဘလောက်ပဲလုံုံရေးစိုက်ကကြိကြိ အဲ့ဒီအပေါ်မှာအုတ်ချုပ်ရည်မှုတစ်ရောက်သူပေါ်ရှိတဲ့အုတ်ချုပ်ရည်မှုတဲ့ရောက်ရေလွမ်မှုမှုကိုပယ်ဖြဲလို့မရဘူးအာနာတိုင်လိုက်တဲ့တနေ့မှာတော့ကျင်းနေတယ်အဲ့ဒီ first man ဆိုတဲ့နေရာကိုစစ်တပ်ကခမရုံးမကြိုက်တဲ့စစ်တပ်ကအရာရှိတွေကန့်ကန့်ကြီးဝင်ထိုင်သွားလိုက်တို့အကြောင်းသာသိပေးတယ်နော် ဆလုတ်ကြီးအာနာသိမ့်တဲ့ဖြစ်စဉ်ကနေအာနာသိမ့်တဲ့ဖြစ်စဉ်တို့ပြောင်းလဲသွားပြီဆိုရင်တော့ကျင်းတယ်ဒီကြော်ဟင်းပြောတာလက်ညိုးလေးគွေးရက်ဖို့ဆယ်နေအာနာသိမ့်လိုက်ရင်တော့ခမများတို့သနာတယ်အဲ့ ਨੇ 20လဲဖြစ်နိုင်တယ်အဲ့ ਨੇ 30လဲဖြစ်သွားနိုင်စစ်တက်အောင်မလောက်ထိဖြစ်သွားနိုင်ဒီတော့ကျွန်တော်တို့ဗာလန်းကိုရွေးကြပါမယ် ပြန်လန်း ਉਹ ရွေးကြမှာအခုလက်နဲ့ไก่တော်လန်နေတဲ့လူတွေကိုလည်းမေးချင်တယ်ခင်ဗျားတို့ရရှိနေတဲ့အောင်မြင်မှုနဲ့ပြေဆက်မှုနဲ့တန်လားဆိုတာကိုကိုယ်ကပြန်ထွက်ခင်ဗျားတို့တွေပြောနေတယ်အခုခင်ဗျားတို့တော်လန်ရေးကြီးကအောင်မြင်တယ်လို့သုံးသတ်နေချင်းခင်ဗျားတို့စကန်တကူကိုတင်လိုက်တဲ့ခါမှာ သိပြီတဲ့နောက်นี่มาบะหลอกပြန်ပြေးဆက်လိုက်ရာလေဆိုတာခင်ဗျားတို့သိတယ်မညာ ਨੇ ညီပြင်းရဲ့ပဂရိအနေထားရခင်ဗျားတို့တွေ့ကြည့်တွေ့ကြည့်တော်လိုင်းရဲ့ယ ಾಸ ုဆိုတဲ့လူတွေဒီလက်နဲ့ไก่အဖွဲสีတွေအဲ့ဒီအဖွဲสีတွေเนี่ยပူပေါင်းပြီးမှတက်မတော်ကိုတော်လိုင်းနေတာအဲ့ဒီအဖွဲสีပေါန်းတာတော့ခင်ဗျားกูပြောမင်း ဘလောက်ပဲမင်းအွန်လိုင်းသွေးပတ်သွေးပြက်နေပါတယ်လို့ခင်ဗျားတို့ကြွေးကြော်ကြ။ပဂရိလက်ရှိအနေအထားဒီတက်မလို့လုံးဝဒူးနဲ့မပြတ်သေးဘူး။ໃຊတဲ့နေရာမှာလာပြောလို့ရတယ်။စစ်တဲ့ဘာမှမဖြစ်သေးဘူး။မြန်မာနိုင်ငံကိုအောင်မြင်စွာနဲ့ထိန်းထားနိုင်။ခင်ဗျားတို့ပြောတယ်ရှေ့တန်းမှာစစ်သားမရှိတော့ဘူးယူလို့ပြောတာ။ တိချလာကြည့်လေတက်မရိုရဲ့စစ်သားတွေမိမိရဲ့အလုပ်ကို gaina ဘောင်းစုံမှာသူ့လုံးနဲ့သူလုံးနေကြဂျီသူတို့ကျမ်းမာရေးဝန်ဆောင်မှုတွေပေးနေတယ်။နေလဲရင်နေနဲ့မြန်မာနိုင်ငံတနံတရားမှာစေးလိုက်ကုပေးနေတယ်။အဲ့ဒါဆေးကုနေတာခင်ဗျားတို့သူတို့အသုံးမလို့သေးလို့ပေါ့။မပိင်းနဲ့စဉ်းစား မာရဝိဇ္ဇာဖျာကြီးတဲလိုက်တယ်တက်မရောဒါအင်ဂျင်နီယာအများစုအရာရှိစင်နဲ့တဲသွားတာအဲ့ဒီလူတွေစစ်တိုက်စရာမလိုသေးဘူးတက်မရောမှာခင်ဗျားတို့စစ်မြေပြင်ကိုထုတ်မသုံးနဲ့စစ်သားတွေအများကြီးရှိသေးတယ်ဘဝပါတိတ်မဝေးနဲ့တိတ်မဝေးမြန်မာနိုင်ငံမှာနှစ်ဆင်နှစ်တိုင်း အရှက်ရှိတင်တန်းနေရတယ်စင်းနေတဲ့အရှက်ရှိလောင်းနေများစွာရှိစစ်တက်ဆိုတာစနေတိချဖွဲစီထားတာပြောပြီးသားမြန်မာနိုင်ငံစစ်တက်ဒီ institution တခုပါလို့ပြောပြီးသားအတိနာရယ်ဆိုတဲ့အခြေအနေမျိုးပြောနေကင်းချင်များဗျကြီးကချောင်းပြုတ်သွားတာကင်းချင်များအတွက်ဒုက္ခများခုနော် စင်းစားဖိ媽媽媽媽ု့လိုလူခြေတောင်းတုတ်ချင်းသိကင်းချေများအတွက်ဒုက္ခရောက်တဲ့အလုံးမို့။နှောကြောင့်နာပြောတော့ခင်ဗျားကိုဆောင်ကြည့်။ရှမ်းမြောက်မှာဒီရဲ့ပိုင်းမှာမှမပြောင်းလဲရင်တက်မရောရာဇဝင်ရင်။ဦးရဲ့ပိုင်းမှာမှရှမ်းမြောက်ရဲ့အခြေအနေမထူကြဘူးဆိုရင်အဲ့စစ်တပ်ရဲ့အရာရှိတွေလဲပြေဖို့ပဲရှိတယ်။နှောကြောင့်နာခိုင်ခိုင်မမာပြောရဲ့ ဒီတေ Hands ာ့ဒ <hacerlo> ီန <t intimidated> ေ <t reated> ့နှောကြောင်သားပြောချင်းသည်ယနေ့ဖြစ်ပေါ်နေသောအခြေအနေပေါ်မှာသုံးသပ်ပြနေတယ်။မလောက်ကြဆမ်းပါနဲ့။နိုင်ငံရေးတီတိုက်ယူလို့မရ။နိုင်ငံရေးကိုနိုင်ငံရေးသမားအတွင်းနဲ့ပဲကျွန်တော်တို့ကလောက်ယူလို့ရတယ်။လက်နက်ကင်တိုက်တာနိုင်ငံရေးသမားရဲ့အလုပ်မှမဟုတ်ဘူး။ဆောရီးပါပြောပြီးသား ယနေ့ချိန်နေသည်ဘယ်သူကြောင့်ဖြစ်တာလဲဆိုတာတက်ပြက်တာတာပျောပြီးသားစိတ်တောင်ဖြစ်တာမဟုတ်ဘူးခမများတို့အန်တီတွေမဲခုတ်လို့ဖြစ်တဲ့ပြဿနာမဲမှတမောင်မှုကိုဖြစ်ရှင်းပေးပါလို့တောင်းဆိုတာကိုမဖြစ်ရှင်းတဲ့အတွက်ကြောင့်ဖြစ်တဲ့ပြဿနာသူများလွှဲမချနိုင်ကိုးမှာတဲ့တစ်ခုအနေပြီးတော့ အမှန်လဲကိုပြန်ရောက်ဖို့ကြိုးစားပြန်ရောက်ဖို့ကြိုးစားဒီကြားထဲမှာဖြစ်နေတဲ့အခြေအနေပေါ်မှာပိတ်ဆက်လိုက်ရတဲ့ကျွန်တော်နိုင်ငံရဲ့အဖိုးတန်တဲ့ယရနာရီရဲ့အသက်တေဘဝတွေကိုနှမြောရနှမြောရအခုရှမ်းမြောက်မှာပိတ်ဆက်နေရတယ်အပင်မခံပြီးတော့ဘဝနဲ့အသက်ကိုရင်းပြီးတိုက်ပွဲတွေဝင်နေကြတယ်ကျွန်တော်နွားကြောင်သာ လာပြီးတော့အကူကြီးတောင်းခံမှုရရှမ်းမြောက်တွေ့ကိုကျွန်တော်ဘက်ကနေပြော့တတ်နိုင်သလောက်ချိတ်ဆက်ပြီးလူတန်းပေးနေလူတန်းပေးနေဒီလိုပဲဂျင်ဘတ်ချင်းတူတဲ့သူတွေကျွန်တော်ရှိကိုလှမ်းပို့ပြီးတော့အကူကြီးတောင်းတဲ့အတွက်ကြောင့်ကျွန်တော်ချိတ်ဆက်လူတန်းပေးနေဒါဘာလုပ်တာလဲကင်မရိုရဲ့နောက်မှာကျွန်တော်တို့တက်မရိုကိုချစ်တော့ပြည်သူတွေအမျိုးကိုချစ်တဲ့ပြည်သူတွေရှိတာကိုပြလိုက်ပြလိုက် ရှိတမ်းမှာအတက်ကိုစွန့်ပြီးတိုက်နေတဲ့စစ်သားတွေကျွန်တော်တို့ကနောက်ဘက်မှာအေးဂျင့်တဲ့နေရာမှာထိုင်ပြီးတော့ဒီလောက်ခလေးတော်ကျွန်တော်တို့တွေသူတို့ကိုစိတ်သက်ခွန်အားရဖို့လှုပ်ဆောင်ပေးဖို့မတင်ဘူးလားကျွန်တော်စဉ်းစားဖို့လို့အိမ်မှာစီဦးထောဘက်စားပြီးတော့ကျွန်တော်တို့ကောင်းကောင်းအိပ်နေတဲ့အချိန်မှာရှမ်းမြောက်မှာကျွန်တော်တို့ရဲ့ညီအစ်ကိုကျွန်တော်တို့ရဲ့သွေးသား သမရတော်သားရိခက်ခက်ခက်နေရင်ဆိုင်နေကြတယ်အမိမေရဲ့နည်းမေအချုတ်ချအာနာဟုမဆုံးရှုံးအောင်ကာကွယ်နေကြတယ်သူတို့ជីវွားရေးအတွက်လုပ်နေတာမဟုတ်ဘူးစစ်သားជីវွားရေးအတွက်လုပ်နေတာမဟုတ်ဘူးကျွန်တော်နိုင်ငံရဲ့အချုတ်ချအာနာအတွက်သမရတော်သားစက်တိုက်နေတာနိုင်ငံရဲ့ချုတ်ချအာနာကဘာမှမယည်းဘုတိုက်နေတာ ကျွန်တော်တို့ PDF တိုက်ရင်တောင်လည်းနဲ့ကိန်းလေးစစ်တိုက်နေရဲဆိုတာအာနာလိုချင်လို့တိုက်နေတာမတူဘူးမတူဘူးဒီရချက်ချင်းအများကြီးပွာဒါကြောင့်ကျွန်တော်ရဲ့အမျိုးကြီးကိုနဲ့နိစက်တဲ့နေရာမှာရှမ်းမြောက်မှာတိုက်ပွဲဝင်နေကြတော့ကျွန်တော်တို့ကိုစားနိုင်ငံတော်ရဲ့ချုပ်ချာအာနာကိုစောင့်ရှောက်ပေးနေတဲ့စစ်သားတွေတပ်မတော်သားတွေကိုကျွန်တော်တို့ ကုန်ယူအပိလိုက်စမ်းပါနောက်ကနေစိတ်ခွန်အားတွေပြေးပြေးစမ်းပါကျွန်တော်တို့ပြေးလိုက်တော့ရှူရှဲတထုပ်ပြီကျွန်တော်တို့ပြေးလိုက်တော့စေဘောလိုက်တလိတ်ပြီတန်ဖိုးဖြတ်မရတဲ့စစ်သားတွေအွဲ့ခွန်အားဒါဝန်ားလဲဘုလူနားလဲဘုလူဒါကြောင့်ကျွန်တော်နှွားကြောင့်မှဒီနောက်ပိုင်းမှလည်းပဲလာရောက်ဆက်ဆက်တဲ့လူတွေကိုရှမ်းမြောက်ကတက်မတော်သားများအွဲ့ကျွန်တော်ထိတ်ဆက်ပြီး ကိုစီစဉ်တဲ့ကိုလှူလို့ရတယ်ဆိုရင်လည်းတက်မရသားများကိုကျွန်တော်တို့စိတ်သက်ခွန်အားပေးပါလို့နှွားเจ้าသားဒီနေကညီတောင်းဆိုခြင်းတောင်းဆိုခြင်းဒီနေ့ကျွန်တော်နှွားเจ้าသားရဲ့ line မှာတင်ထားသောဖုန်းနံပါတ်ဒီကျွန်တော်ရေးပေးနိုင်ပါကျွန်တော်တက်မရသားလေးတွေငါတို့တော့လပက်တထုတ်ထုတ်လှူခြင်းနဲ့กว่าဆုံနေပဲကျွန်တော်နှွားเจ้าသားနဲ့လာရောက်ထိဆက်ပေးပါ ကျွန်တော်တို့တွေတက်မလို့ရဲ့နောက်မှာရှိရဲဆိုရဲအကြောင်းလေးကျွန်တော်တို့ရင်ပတ်ချင်းတူတဲ့သူတွေခင်ဗျားတို့ရဲ့နောက်မှာမမမမဆီပါတယ်ဆိုတာလေးကျွန်တော်တို့စီလုံးပြရအောင်စီလုံးပြရအောင်အရှိမအတက်တွေဘွားတွေပြေးနေတယ်နောက်မှာကျွန်တော်တို့ကညညွတ်မှုတွေကျွန်တော်တို့ပြေးဖို့လိုတယ်ညညွတ်မှုတွေပြေးဖို့လိုတယ်ဒါကြောင့်ကျွန်တော်တို့တွေနှွားကြောင်နာ လာရောက်ပြီးတော့ယုံကြည်စွာနဲ့စက်တွေ့ပေးပါကျွန်တော်တို့တိုင်းပြည်အတွက်တန်ဖိုးရှိသောစွန့်လွန့်စွန့်စားနေသောတပ်မတော်သားများကိုပူပေါင်းပြီးတော့ကျွန်တော်တို့စိတ်သက်ခွန်အားများပေးကြပါစို့လို့ကျွန်တော်နှိုးဆော်ရင်းနဲ့ဤကုန်းချုပ်ပြစီဗျာကျွန်တော်မျိုးများအားလုံးစိတ်ချမ်းသာခြင်းကိုယ်ကျန်းမာခြင်းများနဲ့ပြည့်စုံနိုင်ကြပါစေဗျာ